ဘရူနိုဖာန်ဒက်စ်ကဥရုဂွေးတင်ကိုငကိုကိုမရှိတဲ့နိုင်ရခဲ့တဲ့ကမ္ဘာဖလားပွဲစဉ်မှာပေါ်တူဂီတို့အဖွဲ့ကိုဘသူပဲအတွင်းသွင်းရေးကြည့်တာကနောက်တစ်ဆင့်တက်ဖို့ပဲလိုတယ်လို့ပြောလိုက်ပါတယ်ဘရူနိုဖာန်ဒက်စ်ကအဖွဲ့ကိုဘသူသွင်းယူလဲဆိုတာကတကယ်ကိုအရေးမကြီးပါဘူးကျွန်တော်ပဲဖြစ်ဖြစ်ခရစ်စတီယာနိုပဲဖြစ်ဖြစ်ပါကျွန်တော်ကတော့အဲ့ချိန်မှာခရစ်စတီယာနိုဘောလုံးထိမိခဲ့လို့ခံစားခဲ့ရပါတယ်ကျွန်တော်သူ့စီကိုဘောလုံးပေးပို့ခဲ့တာပါရေးကြည့်တာကကျွန်တော်တို့ခက်ခဲတဲ့ပြန်ဘက်ကိုအတိုင်းရပြီးနောက်တစ်ဆင့်တက်ဖို့ပါပဲလာမယ့်ပွဲမှာလည်းအတိုင်းရပြီးရှုံးဝဲမရှိတဲ့အုပ်စုကတက်ချင်တယ်လို့ပြောခဲ့တာပါဒီပွဲစဉ်ရဲ့ပွဲချိန်54မိနစ်မှာရရှိတဲ့ပေါ်တူဂီတက်အဖွင့်ကိုဘရန်ဒိုသွင်းယူခဲ့တယ်လို့ထင်ခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့အနည်းပြခွဲနဲ့ပြန်ကြည့်တာမှာဘရူနိုဖာန်ဒက်ဖြတ်တင်ပေးလိုက်တဲ့ဘောလုံးဟာဘရန်ဒိုရဲ့ကောင်းတဲ့မထီပဲဂိုးထဲဝင်သွားခဲ့တာပါအဲဒါကြောင့်ဒီဂိုးကိုဘရူနိုဖာန်ဒက်ရဲ့ဂိုးဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ဒီကိုသာဘရန်ဒိုရဲ့အသင်ကိုဖြစ်ခဲ့မယ်ဆိုရင်ပေါ်တူဂီရဲ့ကမ္ဘာဖလားအသင်ကိုအများဆုံးဂန်နိုဝင်ဦးစီဘီယိုရဲ့အသင်ကိုအရေးတက်တဲ့တူညီသွားမှာပါ။ဦးစီဘီယိုကကိုကိုသွင်းထားပြီးဒီဆိုင်ရီကိုတင်ထားခဲ့တာဖြစ်ပါတယ်။ရူနိုဖာန်ဒက်စ်ဟာပေါ်တူဂီအသင်ရခဲ့ဒုတိယဂိုးကိုလည်းပယ်နယ်တီကနေသွင်းသွားခဲ့တာပါ။ရိုနယ်ဒိုဟာဒီချိန်မှာလူစားလဲခံခဲ့ရတာကြောင့်ပယ်နယ်တီကိုယူနိုက်တက်ကစားသမားကကယ်သွင်းယူခဲ့တာဖြစ်ပါတယ်။ရူနိုဖာန်ဒက်စ်ဟာလက်ရှိကမ္ဘာဖလားပြိုင်ပွဲနှစ်ပွဲကစားပြီးမှနှစ်ဂိုးသွင်းပြီးနှစ်ဂိုးဖန်တီထားပါတယ်။ရူနိုဖာန်ဒက်စ်ဟာဒီဘက်မှာပြသခဲ့တဲ့ခြေစွမ်းတွေကြောင့်အကောင်းဆုံးစားသမားဆုကိုလည်းရရှိသွားခဲ့ပါတယ်။ပေါ်တူဂီသင်းဟာဥရုဂွေးသင်းကိုနိုင်ရပြီးနောက်အုပ်စုတွင်တပွဲကစားရမှတ်6မိနစ်နဲ့ဆက်ချောက်သင်းအဆင့်ကိုတက်ရောက်သွားဖြစ်ပါတယ်။ပေါ်တူဂီသင်းဟာအုပ်စုနောက်ဆုံးပွဲစဉ်ဖြစ်တောက်ကြနေမှာတောင်ကိုရီးယားသင်းနဲ့ရှင်ပြန်ရမှာပါ။တောင်ကိုရီးယားသင်းဟာအုပ်စုတွင်တပွဲကစားပြီးမှရမှတ်တစ်မှတ်သာရရှိလာပြီးနောက်တစ်ဆင့်တက်ဖို့မျှော်လင့်ချက်နှဲပါနေတာဖြစ်ပါတယ်။